မနေ့ကဖုန်းကြီးနေနဲ့ပို့လေးတစ်ခုတွေ့လိုက်လို့အဲ့ဒါတော့ဒီပို့လေးပေါ့ကျွန်တော်ညီလေးညီမလေးဘိုက်စားတယ်ပြောရင်ကျွန်တော်တောင်းရတာမရှက်ပါဘူးတဲ့ဘယ်လောက်တနာဖို့ကောင်းလဲဆိုတော့တနိုင်ငံထဲမှာပဲဇယိုက်နှမျိုးတွေ့ရတယ်တချို့နေရာတွေမှာကျတော့လေပို့လို့ရှန်လို့တနာစိတ်ငယ်လေးရောက်ပြီးတော့ပတ်စံအောင်ပန်းကြီးတော့ပြီးပေးမဲ့သူနဲ့တီးပြီးပေးမဲ့သူနဲ့ကုန်းပြီးပေးမဲ့သူနဲ့အထုတ်လိုက်ပေးမဲ့သူနဲ့အထက်လိုက်ပေးမဲ့သူနဲ့ဒီပစ္စည်းရှိနေပါတယ်ဆိုတော့ဒီပစ္စည်းပဲဝါပြီးတော့လက်ဆောင်ပေးကြမဲ့သူတွေနဲ့ပြည့်တဲ့အိုးပဲဖြည့်ကျင်နေကြတာပဲကျွန်တော်ရင်ကကြားဦးတာတော့တစ်တစ်ပင်ကောင်1000နာလို့ရတယ်ခုကတော့ဟုတ်တော့ပါဘူးဗျာငှက်တကောင်တောက်တောက်ဖက်ဖက်ဆိုလို့ရှိရင်တစ်ပင်ကြီးကဝိုင်းပြီးတော့ရိတ်ပေးကျင်ကြတာတော့ပါပြီဆက်ပြောbody, body, body,